ငယ်ညာလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင်ထိုက်ပေနဲ့နီးတဲ့မြို့လေးတစ်မြို့ဖြစ်တဲ့ကျုံးလီဆိုတဲ့နေရာလေးတစ်ခုကိုခေါ်သွားပါမယ်။အဲ့နေရာလေးရောက်သွားရဲဆိုရင်ထိုင်းကိုရောက်နေတယ်လို့ဗီယက်နမ်ကိုရောက်သွားတယ်လို့အင်ဒိုနီးရှားကိုရောက်သွားတယ်လို့ခံစားမှာပါ။ဒီနေရာလေးကစက်ရုံတွေအများကြီးရှိပြီးတော့ဗီယက်နမ်၊ထိုင်း၊အင်ဒို၊ဖိလစ်ပိုင်စတဲ့နိုင်ငံတွေကနေလာပြီးတော့အလုပ်လုပ်ကြတဲ့ဝန်ထမ်းတွေအများဆုံးနေရတဲ့မြို့လေးတစ်မြို့လေးဖြစ်ပါတယ်။ထိုင်ပေးရရင်မီးရထားနဲ့စီးတယ်ဆိုရင်မိနစ်40ကျော်လောက်ပဲစီးရပါတယ်။ဘယ်လိုစီးရမလဲဆိုတာလေးကိုလည်းကျွန်တော်ဗီဒီယိုရဲ့အနောက်ဆုံးလေးမှာပြောပြပေးထားပါမယ်။ဒီနေရာလေးကိုအပြင်းပြေနေနေပဲဖြစ်ဖြစ်ကျွန်တော်တို့ဒီအရှိတောင်အရှအစားစာလေးတွေလွမ်းလို့ပဲဖြစ်ဖြစ်တွားလို့ကောင်းတဲ့နေရာလေးတစ်ခုပါ။ဒီနေရာလေးမှာတော်တော်များများကတိုက်ပူလေးတွေများပါတယ်။စိုင်းမုတ်တွေကစားဒီမှာအများဆုံးနေထိုင်ကြတဲ့ဒီနိုင်ငံကလူတွေရဲ့ဘာသာစကားတွေနဲ့ပဲရေးထားပါတယ်မြန်မာနိုင်ငံကမြန်မာစာကျွန်တော်လိုက်ရှာကြည့်ပါသေးတယ်မရှိပါဘူးထိုင်းစတိုင်အကင်းနဲ့ဟော့ပေါ်ဆိုင်တွေကလည်းရှိပါတယ်အခုလိုမျိုးပလက်ဖောင်းပေါ်မှာပဲထိုင်စားလို့ရပါတယ်တချင်းတန်နေရာစားထိုင်းတချင်းတွေဗီယက်နမ်တချင်းတွေဖွင့်တာကြောင့်တခြားနိုင်ငံလေးတစ်ခုကိုရောက်သွားသလိုခံစားရပါတယ်ရာဒူးတို့ဟာအရန်ပူတော့ကျွန်တော်ကကော်ဖီဆိုင်လေးတစ်ဆိုင်အောင်ပဲရွေးခဲ့ပါတယ်1981ဆိုတဲ့နာမည်နဲ့ကော်ဖီဆိုင်လေးပါဒီကော်ဖီဆိုင်လေးကလည်း Google Map မှာကျွန်တော်တို့ star တွေများတဲ့အတွက်ကြောင့်ဝင်ထိုင်ဖြစ်ပါတယ်ရှီဟောင်းစတိုင်လေးနဲ့ချစ်စရာလေးကောင်းပါတယ်ဆိုင်ထဲမှာဗီယက်နမ်တွေရောထိုင်ဝမ်တွေရောရှိပါတယ်ကျွန်တော်မှာတဲ့ဗီယက်နမ်လက်တီးလေးကတော်တော်လေးကိုချိုပါတယ်ဗီယက်နမ်ကော်ပြက်လိတ်လေးကတော့တကယ်ကိုဗီယက်နမ်အရသာလေးအတိုင်းပါပဲပေါ်လေးနဲ့စားလို့ကောင်းပါတယ်ဒီဘက်မှာတော်တော်များများကတိုက်ပူလေးတွေရှိတာကြောင့်ဒီဆိုင်လေးအပေါ်အိမ်ကြည့်ရင်ဒီကျုံးလေးမျိုးတစ်ခုလုံးကိုအကြမ်းအမြင်တော့မြင်ရပါတယ်ကော်ဖီဆိုင်အောက်ကိုဆင်းလိုက်မယ်ဆိုရင်ဒီဘက်မှာဈေးလေးတစ်ခုရှိပါတယ်အဲ့ဈေးလေးမှာဒီနိုင်ငံပေါင်းစုံကအစားအသောက်ဆိုင်တွေရှိသလိုပြီးသွားရင်ထိုင်ဝမ်ကဒီအိမ်ဆိုင်တွေလည်းရှိပါတယ်ဖွင့်လာတဲ့တချင်းတန်တွေရဲ့ပြောတဲ့ဘာသာစကားတွေကြောင့်ကျွန်တော်တို့ခန်းစားချက်ကတခြားနိုင်ငံကိုရောက်သွားလို့ခန်းစားရပါတယ်အထူးသဖြင့်တော့အင်ဒိုနီးရှားရောက်သွားလို့ခန်းစားရပါတယ်ထိုင်ဝမ်မှာရွှေပြောင်းအလုပ်သမားအများစုကတော့အင်ဒိုဖြစ်ပါတယ်သူကတော့နံပါတ်1မှာရောက်နေပါတယ်ဒါကြောင့်အင်ဒိုနီးရှားကလူမျိုးတွေကတော်တော်လေးကိုများပါတယ်都没有很热。အပြင်းပြေအယုတ်လေးဆွဲခဲ့ပါတယ်ထိုင်ဝမ်ငွေ20နဲ့ဒီအယုတ်လေးတစ်ယုတ်ရခဲ့ပါတယ်ဒီလမ်းမတန်းမှာလည်းအင်ဒိုတို့ဗီယက်နမ်တို့ကဖွင့်တဲ့ကုန်စုံဆိုင်တွေရှိပါတယ်အဲ့ကုန်စုံဆိုင်ကပစ္စည်းတွေတော်တော်စုံပါတယ်ဥပမာခယူးစီတွေ ABC ငံပြားရည်လေးငါးငံပြားတွေစတဲ့ကျွန်တော်တို့ထိုင်ဝမ်ကုန်စုံဆိုင်တွေမှာမရတဲ့ဒစိမ့်တွေအကုန်ရှိပါတယ်ပြီးတော့ကျွန်တော်တို့စံခေါက်ဆွဲလိုမျိုးနိုးစီနိုးစိမ့်ငါးတစ်တာစတွေအာရှလူတွေစားတဲ့ပစ္စည်းတွေအကုန်ရပါတယ်ဒါကြောင့်ကျွန်တော်တို့ဒီပစ္စည်းလေးတွေဝယ်ရင်လည်းဆိုရင်ဒီနေရာရောက်ရင်မဖြစ်မနေသွားဝယ်ပါနောက်ဒီပတ်ဝန်းကျင်မှာလည်းစားတောက်ဆိုင်တွေအများကြီးပါနောက်ပြီးတော့ဒီလမ်းမတန်းပေါ်မှာဆိုတော့ရွှေဆိုင်တွေတော်တော်များပါတယ်ကျွန်တော်တို့အာရှတာတွေကရွှေတော်တော်ကြိုက်တယ်ထင်ပါတယ်
ယထာအချိန်တွေကိုတည်ကျင်နေဆိုရင်တော့ဒီ Bus Plus ဆိုတဲ့ application တွေကို download လုပ်ထားပါဒီ application တွေမှာပါရှိလဲဆိုတော့ကျွန်တော်တို့အောက်မှာ home ရှိမယ်နောက်ပြီးတော့မြေပုံရှိမယ် train ရှိမယ် MRT ရှိမယ် setting ရှိပါတယ်ဘာသာစကားကတော့ setting ထဲမှာသွားပြီးတော့ language ကိုသွားရွေးလို့ရပါတယ် English နဲ့ Taiwan တရုတ်စာရှိပါတယ်ကျွန်တော်ကတော့ English စာကိုပဲရွေးပြထားပါတယ်ဒီ train မှာကျွန်တော်တို့ Taipei ရပြီးတော့ဘယ်သွားမလဲဆိုတာရွေးလို့ရပါတယ်ဒီနေရာမှာဒီကျုံးလေးကဘယ်ထဲမှာရှိတယ်ဆိုတော့ထောင်ရွန်နားမှာရှိပါတယ်အဲ့မှာကျုံးလေးကိုရွေးလိုက်တယ်ဆိုရင်ကျွန်တော်တို့ search ကိုနှိပ်လိုက်တယ်ဆိုရင်ဒီယထာအကုန်လုံးထွက်လာပါလိမ့်မယ်ဒီယထာအကုန်လုံးထွက်တဲ့ထဲမှာကျွန်တော်တို့ local train ကကြတော့ booking လုပ်လို့မရပါဘူးထိုင်ကုန်ကကြတော့ဥရစနစ်ပါပြီးတော့ဒီခရမ်းရောင်လေးကကြတော့သူက booking လုပ်လို့ရပါတယ်သူကထိုင်ကုန်ရပါတယ်သူကကြတော့ဈေးကနည်းနည်းလေးပိုကြီးပါတယ် local train ကကြတော့85ကျပ်ဆိုရင်ဒီခရမ်းရောင်လေးကကြတော့132ကျပ်ပါယထာတွေကတော့အများကြီးရှိပါတယ်ဒီ local train ကကြတော့58မိနစ်ကြာမယ်ဆိုရင်ဥပမာဆိုရင်ဒီခရမ်းရောင်ကြတော့36မိနစ်ပဲကြာပါတယ်သူကဂျားကဟာတွေဒီ station တွေတိတ်ပြီးတော့မရက်ပါဘူးနောက်တစ်ခုကကြတော့ဒီဖိုးယူမာဆိုတာရှိပါသေးတယ်သူကကြတော့လဲ33မိနစ်ပါဒီကောင်လဲ booking လုပ်လို့ရပါတယ်အဲဟာကြောင့်ယထာစီးတဲ့ခါမှာကိုကဘေယာနဲ့စီးတယ်ဆိုတာတော့တီးဖို့လိုပါတယ်မတီးဘူးဆိုရင်တော့ information center မှာမေးလို့ရပါတယ်ဒီကျုံးလေးကယထာတော်တော်များများရောက်ပါတယ်ဘယ်လိုမျိုးကြည့်လို့ရလဲဆိုတော့ဒီပေါ်မှာရှိတဲ့ local train မှာဥပမာဆိုရင်အောက်နားမှာကြီးလုံးရှင်းကျူသွားတဲ့ယထာရောက်တယ်နောက်တစ်ခုကကြတော့ဒီမှာကြီးလုံးကရင်နောက်တစ်ခုသွားတဲ့ယထာရောက်တယ်တော်တော်များများရောက်ပါတယ်ကြီးလုံးမြောင်လိသွားတဲ့ယထာလေးရောက်တယ်ယထာတစ်စီးနဲ့တစ်စီးကအရန်ကြီးတော့ကွာကြားချိန်မရှိပါဘူးဒါကြောင့်တစ်စီးလွတ်သွားလဲနောက်တစ်စီးကို0ရပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုတဲ့တကယ်ကြီးအားလုံးကျေးဇူးထူးပဲတင်ရှိပါတယ်တကယ်ကြီးအားလုံးကျန်းမာပျော်ရွှင်ကြပါစေဘိုင်ဘိုင်